ကျွန်တော်ကညီမရဲ့ဘုရားစပေါ့ဆာဖန်နံပါတ်ကစားရပါဘူးညီမဒီဝီရှူအာကစားနီးနဲ့ပတ်သက်ပြီးတော့ဒီအင်တာဗျူးကိုဒီစပေါ့ဆာဖန်နံပါတ်ကစားရင်ဒီနက်ရှင်နယ်အတွက်ဒီစီဇန်ထားပါတယ်ဆောက်ခါကျတော့ဒီဥစားလေးကတော့ဝီရှူအာကစားနီးနဲ့ပတ်သက်ပြီးတော့ကျတော့နောက်မျိုးဆက်တစ်တီဒီအာကစားနီးကိုစိတ်ဝင်စားလာအောင်တရားအစီအစဉ်လေးနဲ့ကိုရီးယားဒီစပေါ့ဆာဖန်နံပါတ်ဒီလူမှုကွန်ရက်
ဒီ profile လေးကိုအရင်ဆုံးမိတ်ဆက်ပြီးတော့ကျွန်တော်ဟိုကိုဒီပြဿနာကိုဒါလေးကိုတင်ပြချင်တာပေါ့နော်ညီမနာမည်ကအစ်စ်စာမင်းလို့ခေါ်ပါတယ်ရှင်ညီမအခုညီမအဲ့ဒါနိုင်ငံယူဝဲချက်ပေါ့နော်အဲ့ဒီဘောကျွန်မညီမဘယ်ယူစင်အင်္ဂလာသမားတယောက်ဖြစ်ပါတယ်ရှင်ညီမယူကိုစာစောခဲ့ရညီမအသက်၈နှစ်ရွယ်လေးကစာပြီးတော့စောရရပါရှင်ဟုတ်ညီမအခု22နှစ်ရှိပါပြီအာညီမပြည်တွင်းပြည်ပပြန်ပွဲပေါင်းများစွာကိုရှင်မြိုင်ခဲ့ပါတယ်အဲ့မှာလည်းအာညီမအစုစေးတွေလည်းများစွာရခဲ့ပါတယ်ပြည်ပမှာဆိုရင်ညီမရွှေစိတ်၈ခုငွေစိတ်၁၀ခုကြည်စိတ်၇ခုပေါ့ရရှိခဲ့ပါတယ်ဟုတ်ဒီ video file ကတော့ညီမဒီဝူရှူအားကစားတကယ်ပြိုင်နေတဲ့ပုံလေးပေါ့နော်ဆိုတော့ဝူရှူအားကစားကိုပထမဆုံးစတင်ပြီးတော့လေ့ကျင့်မဲ့သူတွေကိုညီမဘာလို့ပြောချင်လဲဘာလို့အဲပြင်ထားတယ်လဲဝူရှူအားသားနေပေါ့နော်လေစိတ်ပါဝင်စားလာမဲ့သူတွေဆိုဒီဝူရှူအားကစားနေရပေါ့နော်တခြားအားသားနေလို့ဟုတ်ပဲပေါ့နော်ဝူရှူလို့ကြားလိုက်ရင်တော့ဘာမှမဟုတ်တယ်လို့ပါပဲဒါပေမဲ့တကယ်မြင်လိုက်ရရင်တော့ဘလိုင်းထူဆန်ပေါ့နော်အန်အော်တွေအကောင်နဲ့ပေါ့နော်ဒီမှာတော့ကစားကွက်တွေကလည်းသူများနဲ့မတူခုံနာတွေရောပြီးတော့အကုန်လုံးခုံနာတွေရောအကုန်လုံးပါတယ်ပေါ့နော်စိတ်ဝင်စားစရာကောင်းတဲ့ကစားနေပါပဲဝူရှူကအဲ့တော့ဝူရှူမှလည်းပျော်ပြောင်းမှုတွေပါတယ်လို့ရဲအဲ့တော့အသက်ကြီးလာရင်ပေါ့နော်အသက်ကြီးမှကစားရင်တော့တိတ်အဆင်ပြေရောငယ်ငယ်လေးတွေကစားပြီးတော့ကစားရင်တော့ကိုယ့်အတွက်ပေါ့နော်ကစားမဲ့လူတွေတော့ကိုယ်အဆင်ပြေပါတယ်三号上场，四号准备。
Myanmar 9.68.